အားလုံးပဲမင်္ဂလာပါ view my channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ရဲ့ဘဝမှာအလုပ်တစ်ခုကိုလုပ်ဖို့နောက်ကျနေပြီဆိုတဲ့အတွေ့အမျိုးဝင်ဘူးလားအဲ့လိုအတွေ့အမျိုးဝင်ပြီးတော့ရောမလုပ်ဖြစ်လိုက်တဲ့အလုပ်တွေဘယ်နှခုရှိနေပြီလဲတကယ်ရောနောက်ကျနေလို့ဘာမှလုပ်လို့မရတော့ဘူးဆိုတာသိကြလားစူးစမ်းမကြည့်ပဲနဲ့အတွေ့အနေပဲရပ်တန့်နေခဲ့တာလားကိစ္စတော်တော်များများမှာနောက်ကျပြီလို့ထင်တဲ့အချိန်ကတကယ်တော့မကြသေးပါဘူးတဲ့။နည်းနည်းတော့နေသွားတာမျိုးဖြစ်နိုင်ပေမဲ့လုပ်ခွင့်မရှိတော့တာမျိုးစူးစမ်းလို့မရတော့တာမျိုးမဟုတ်ပါဘူးတဲ့။ကျွန်တော်တို့ကသာနှစ်ဆပို့ပြီးတော့စူးစမ်းလိုက်ရင်မိလာမှာပါ။ဒါကိုပဲကျွန်တော်တို့ကနောက်ကျပြီဆိုပြီးတော့လွယ်လွယ်နဲ့လက်လျှော့မိတတ်ကြတယ်။တကယ်တော့ကျွန်တော်တို့ကနောက်ကျပြီဆိုရင်တောင်နောက်ဆုံးတစ်ချိန်တော့စူးစမ်းကြည့်တင်ပါတယ်။ဆိုတော့ဒီเจ้าหยาလေးเนี่ยปะทะပြီးတော့ဆီယမ်မနည်းနည်းစနစ်ရေးသားထားတဲ့စာလေးတစ်ပုဒ်ကိုပြန်ပြီးတော့မျှဝေပေးခြင်းပါတယ်ဒီစာလေးကဆီယမ်မနည်းနည်းစနစ်ရေးသားထားတဲ့90 10နိယာမနဲ့အခြားစိတ်ခွန်အားတက်ဖွဲ့ရာစာစုများဆိုတဲ့စာအုပ်ထဲကနေပြန်နေပြီးတော့မျှဝေထားတာပါဆိုတော့ကျွန်တော်တို့ကြည့်လိုက်ကြရအောင်ပါချိန်မရွေးအစ်စ်ကပြန်စားကြမယ်တဲ့လူဘဝဆိုတာအစ်စ်တစ်ဖန်ပြန်စားခြင်းတွေနဲ့မပြတ်လည်ပတ်နေတဲ့ဖြစ်စဉ်ဖြစ်ပါတယ်တဲ့တခါတော့ငါလူမျိုးစုတစုမှာအကြီးကဲတည်ဆုံပြီးတဲ့နောက်ဒါဖြစ်တဲ့သူဟာအကြီးကဲဖြစ်ဆက်လက်တာဝန်ယူပြီးဦးဆောင်ခဲ့တယ်ပေါ့ဒါပေမဲ့ဒါဖြစ်တဲ့သူဟာနှိရှိသည်ပြီးပျော်ပါတောက်စားနေခြင်းလို့ရွာကတိုးတက်တဲ့တောင်မတိုးတက်တဲ့အပြင်အဖွဲအင်အားပါရုပ်ရော်လာခဲ့တယ်အဖွဲအင်အားနဲလို့တိုက်ပွဲတစ်ခုမှာတစ်ဖက်ရန်သူရဲ့အတိုက်ခိုက်တွေကိုအလူအလင့်ခံခဲ့ရတဲ့အပြင်ရွာပြတ်ပြီးတော့အကြီးအကဲပါအဖမ်းခံနိုင်ရတယ်ရန်သူတွေကအကြီးအကဲကိုနောက်တနေ့မှအဆုံးစီရင်မှုဆုံးဖြတ်လိုက်ကြတယ်ပေါ့ဒါပေမဲ့မတက်ခင်မှာသတ်မှတ်ထားတဲ့ကွင်းပြင်အခြေအတွင်မှာလွတ်လွတ်လပ်လပ်သွားလာဖို့အတွက်သူ့ကိုတရားခွင့်ပြုပေးလိုက်တယ်အကြီးကဲကဒီကျေပြန်းတဲ့ကွင်းပြင်ထဲမှာအနေခံလိုက်ရတယ်လို့ခံစားရပြီးတော့လောကကြီးတစ်ခုလုံးသူ့ကိုဆွန့်ပစ်ထားတယ်လို့ထင်မိလာတယ်။သူဟာတေမင်းရဲ့လက်ထဲကိုမကြခင်ရောက်လာမဲ့သူလို့လည်းသတ်မှတ်မိရဲ့ပေါ့။အရင်ကအဆဆအယယပြည့်စုံခဲ့တဲ့နေ့ရက်တွေကိုသူတန်းထားမိရဲ့။တပြိုင်တည်းမှာပဲကြေးရွာအတွက်ပင်ပင်ပန်းပန်းအလုပ်လုပ်ခဲ့တဲ့သူတွေတတိရှိတဲ့စစ်တီရဲ့မဲ့သူရဲ့ကောင်းတွေကြည်ရောင်ကိုအသက်ပေးခဲ့ကြတဲ့သူတွေကိုသူသတိရပြီးတော့နောက်လာရနိုင်မိခဲ့ပေါ့တကယ်လို့ဘဝကူတာအစ်စ်တဖန်ပြန်စားခွင့်ရရင်ဘုရားသခင်ကသူ့ကိုအစ်စ်တဖန်ပြန်စားမယ်အခွင့်အရေးပေးခဲ့ရင်ဒီနေ့လိုမျိုးဆစ်ရှုံးပြီးတော့အဖမ်းခံနေရမှာမဟုတ်ဘူးလို့သူကတွေးနေရဲ့နောက်ဆုံးမှာ24နာရီသာကြံတော့တဲ့သူ့ဘဝကိုမှားခဲ့သမျှတွေအတွက်ပြန်ပေးဆက်ဖို့သူကဆုံးဖြတ်လိုက်တယ်။ကွင်းမြင်ထဲမှာသူတဖြည်းဖြည်းလမ်းလျှောက်နေခဲ့တယ်။တနားစရာဆင်းရဲသားတွေတွေ့တော့ဥကောင်းထက်ကပရမယောကိုသူဖြုတ်ပေးခဲ့တယ်။လမ်းမနေတဲ့စိတ်တကောင်ကိုသူခေါ်ဆောင်ခဲ့တယ်။လဲကျသွားတဲ့ကလေးငယ်ကိုသူဆွဲခေါ်ထူပေးခဲ့တယ်။နောက်ဆုံးသူ့ကိုယ်ပေါ်ကအဖိုးတန်ဆုံးအနှွေးတွေကိုသူ့ကိုစောင့်ကြည့်တဲ့စစ်သားကိုပေးလိုက်တယ်။အရင်ကမလုပ်ခဲ့ဘူးတဲ့အလုပ်တွေကိုသူလုပ်ခဲ့မိတယ်ပေါ့။လို့ရှင်နာရီကိုစိတ်ပါလက်ပါလှုပ်ခဲရလို့တည်ဆုံးဖို့ကိုလည်းသူကြည်ကြည်နဲ့နဲ့လက်ခံလိုက်တယ်။နောက်တနေ့သူ့ကိုအဆုံးစီရင်မှုအချိန်ရောက်လာခဲ့ပြီ။အဆုံးစီရင်မဲ့ဆင်မြင့်ပေါ်ကိုသူပေါ့ပေါ့ပါပါတက်သွားတယ်။မျက်စိမိတ်ပြီးတော့ဓာချက်အကြာကိုသူကစောင့်နေခဲ့တယ်။ဒါပေမဲ့တအောင်ကြာတဲ့အထိသူ့ရဲ့လက်ဘင်းပေါ်မှာဓာချက်ကကြာမလာခဲ့ဘူး။အဲ့တော့သူကတအံ့တအောနဲ့မျက်စိကိုအသာရဖွင့်ကြည့်လိုက်တယ်။အိမ်မှာအရက်ခွက်ကိုကင်ပြီးတော့သူ့ကိုပြုံးပြုံးလေးရက်ကြည့်နေတဲ့ရန်သူအကြီးကဲကိုသူကတွေးလိုက်တယ်။အဲ့ဒီအကြီးကဲကမိတ်ဆွေမနေ့ကခမည်းလှုပ်ခဲ့သမျှအတွက်ကြုတ်ခံစားရတယ်။ခမည်းကိုပုံနာလေစီခဲ့တယ်။ကျုပ်တို့ရာသူရာသားအချင်းချင်းချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်နေထိုင်ကြမယ်။အသေးအဖွဲကိစ္စတွေနဲ့ကျုပ်တို့အချင်းချင်းမသက်ဖြတ်ကြတော့ဘူး။ဒီနေ့ခမရကိုအရက်တစ်ခွက်နဲ့ကျိုးကောင်းချီးပေးမယ်။နောက်နောက်ညီကိုတွေတို့ချို့တို့နေထိုင်သွားကြရအောင်လို့ပြောလိုက်တယ်။
အဲ့ဒီနောက်မှာအကြီးကဲကသူ့ရဲ့နေရက်ကိုပြင်ရောက်လာခဲ့တယ်။နေရက်ကိုပြင်ရောက်တယ်ဆိုရင်ပဲအရင်ကလိုသူတောက်ဆောင်မှုရဲ့မနေတော့ပဲနဲ့ရွာသူရွာသားတွေနဲ့အတူတူချစ်ခင်ရင်းနှီးအောင်နေပြီးတော့သူ့ရဲ့ကြေးရွာကိုတိုးတက်ဖို့ကြိုးစားဆောင်ရွက်တယ်။ထက်မြက်တဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်ဖို့သူဆုံးဖြတ်လိုက်တယ်။တစ်ဖက်ကြေးရွာနဲ့လည်းမတိုက်ခိုက်တော့ပဲတင့်မြက်ချစ်ကြီးအောင်နေထိုင်ခဲ့တယ်။လူဘဝကိုအချိန်မရွေးစားလို့ရတယ်ဘဝမှာအချိန်24နာရီဒါကြံတော့တယ်ဆိုရင်တော့စနိုင်နေပေါ့လူတယောက်မှာတွေးတောနိုင်စွမ်းနေရှိသေးတယ်မျောလင်းချက်အိမ်မက်တွေလည်းရှိသေးတယ်ဒါဆိုရင်သူဟာလူဘဝကိုအတိတ်တစ်ဖန်ပြန်စနိုင်ပါတယ်တခါတလေမှာကျွန်တော်တို့ကမားနေမှန်းတိတိနဲ့ဆက်မားနေတတ်ကြတယ်နာကျင်နေမှန်းတိရဲ့နဲ့အဲ့ဒီနာကျင်မှုတွေကနေယုံမထနိုင်ကြဘူးမလုံရဲတဲ့အနေအထားဒါမှမဟုတ်လို့ရှိရင်မစွန့်ဝတ်တဲ့အနေအထားကကျွန်တော်တို့ကိုအခက်ခဲချမှာပို့ပြီးတော့နစ်မုန်းစေခဲ့တာလားဒီလန်းဟာကိုယ်နဲ့မတင့်တော်တဲ့လမ်းမှန်တိလေးရဲ့နဲ့ရှေးဆက်လျှောက်ရင်လေအကျိုးမရှိမှန်တိရဲ့နဲ့အတိတ်ဖန်ပြန်စားဖို့ဘာဖြစ်လို့ချက်ချင်းမစွန့်လို့ရင်းနိုင်ရတာလဲဂျပန်ဆရာကြီးဆရာကကိုမလုံးနိုင်ဘူးလို့ထင်တာတွေကအထင်မှားတွေသာဖြစ်တယ်။ကျွန်တော်တို့ဟာအလုပ်တစ်ခုကိုစလုပ်လိုက်တာနဲ့ဒီအလုပ်ကိုလုံးနိုင်မလုံးနိုင်အရင်တွေးတော့ကြတယ်။ပြီးရင်အဲ့ဒီကိုယ့်ရဲ့အရေးအချင်းကိုသင်ကမကင်းဖြစ်လာကြတယ်။ဒါကမာယောနဲ့အတွေ့တွေပဲဖြစ်တယ်လို့ပြောခဲ့တယ်။လူဘဝဟာအချိန်မရွေးအသက်တစ်ဖန်ပြန်စနိုင်တယ်။အဲ့လိုပြန်စဖို့အသက်ရွယ်အကန့်အသတ်မရှိဘူး။ယောက်ျားမိန်းမမခွဲခြားဘူး။ကျွန်တော်တို့မှာယုံကြည်ချက်တွေ၊ဆုံးဖြတ်ချက်တွေနဲ့ညှော်လင့်ချက်တွေရှိနေသည်၍အသက်80ဆိုလေအသက်ကပြန်စနိုင်တယ်ပေါ့ဒီနေရာမှာကျွန်တော်ရဲ့စာချင်းအနေနဲ့ပြောချင်တာပေါ့နော်ဟိုအသက်80ရောက်မှပေါ်လုံးပြန်ကန်ကျင်တာမျိုးတော့မဟုတ်ဘူးပေါ့အသက်အရွယ်တစ်ခုရောက်လို့ရှိရင်အဲ့ဒီအသက်အရွယ်နဲ့ကိုက်ညီတဲ့အလုပ်တစ်ခုပြန်စနိုင်တယ်ဆိုတာမျိုးကိုရည်ညွှန်းတာပါရုပ်ရှင်ကတည်းကမှလူငယ်တစ်ယောက်ကသူနဲ့နှစ်ရှည်လာကြချစ်ကြိုက်ခဲ့တဲ့မိန်းကလေးတယောက်ကြောင့်ဝမ်းနဲ့ပူဆွေးနေခဲ့တယ်။အချောင်းကအဲ့ဒီကောင်မလေးကိုသူ့မိဘတွေကတထေးတူးနဲ့လက်ထပ်ပေးတော့မှမို့။ဒါကိုလူငယ်ရတယ်ကြိတ်မနိုင်ခဲမရဖြစ်ပြီးတော့သူ့သမီးပစ္စည်းတွေကိုရိုက်ခွဲထောက်ပြပြနေတယ်။နေ့တိုင်းအရက်ကိုလူမှန်းသူမှန်းမသိအောင်တောက်တယ်။လူသေးကောင်နဲ့မချားခဲ့ဘူးပေါ့။ဘသူမှသူ့နဲ့မျက်နှာချင်းမဆိုင်ရေးကြဘူး။သူနဲ့ထိတိုက်တွေ့ခဲ့လို့ရှိရင်တော့လူတွေကရှောင်းသွားကြတယ်။သူ့ရဲ့အဖြစ်ကိုအတွေ့အကြုံရင့်ကျက်တဲ့အဖို့အတူကမြင်တော့မင်းမှာအစွမ်းစာရှိရင်သူ့ကိုရအောင်ပြန်ခေါ်ပါလို့ခယူနာတော်တော်နဲ့ပြောလိုက်တယ်။ဒါပေမဲ့တခြားသူနဲ့မကြခင်လက်ထပ်တော့မယ်လို့ကောင်းလေးကဝမ်းနဲ့ပက်လက်ပြန်ပြောတာပေါ့။တကယ်လို့မင်းမှာလုံနိုင်စွမ်းရှိရင်မင်းအတွက်အခွင့်အရေးဆိုတာရှိတယ်မင်းမှာအချိန်တွေရှိသေးတယ်မင်းစိတ်ဓာတ်တွေမာကျောနေဘူးလို့လိုလိမ့်မယ်နော်လို့ပြောလိုက်တယ်အဲ့တော့လူငယ်လေးကကျွန်တော်မှာဘာမှမရှိတော့ဘူးမျောလင့်ချက်ဆိုတာလေရှိတော့မှာမဟုတ်ဘူးလို့ပြောလိုက်တယ်အဲ့ဒီကအဖို့ကမင်းမှာဒီနေ့ဆိုတာရှိတယ်မနေ့ပြန်ဆိုတာရှိတယ်ပြီးတော့မင်းခန္ဓာကိုယ်မှာအင်အားဆိုတာလေရှိသေးတယ်လို့ပြောလိုက်တယ်အဖို့ရဲ့လမ်းညွန်ဆူဆုံးမမှုအောင်မှာဒဲချာနေရကနေလူငယ်ကတဖြည်းဖြည်းနဲ့ယုံထလာခဲ့တယ်။ကြီးရွာကနေခွာပြီးတော့တခြားနေရာတစ်ခုကိုသူထွက်သွားခဲ့တယ်။သုံးနှစ်လုံးပြီးတဲ့နောက်မှာရွာကိုသူပြန်ရောက်လာခဲ့တယ်။သူ့ကိုဆူဆုံးမခဲ့တဲ့အဖို့ကိုတွေ့တော့အဖို့ကသူချစ်ချိုက်ခဲ့တဲ့ကောင်မလေးကတထင်းနဲ့ယူလိုက်ပြီဆိုတဲ့အကြောင်းကိုပြောပြတာပေါ့။အဖို့ရဲ့စကားကိုလည်းကြားရောလူငယ်လေးကရေးပြီးတော့အရာအလုံးကပြီးသွားခဲ့ပြီတကယ်တော့ကျွန်တော်ကိုအဖိုးတင်ပေးလိုက်တာကမိမတယောက်ကိုဘလို့ယူရမယ်ဆိုတာမဟုတ်ဘဲနဲ့ဘဝမှာဘလို့နေထိုင်ရမယ်ဆိုတာကိုတင်ပြပေးလိုက်တာပါဒါကအရေးကြီးဆုံးအချက်ပါလို့ပြောလိုက်တယ်ဒီနေ့ဟာအရာတစ်ခုကိုကုန်ဆုံးစေသလိုအတိတ်တစ်ဖန်နဲ့ပြန်ဆစေတယ်မနေ့ကအောင်မြင်ခဲ့သည်ဖြစ်ပါစေကြာရှုံးခဲ့သည်ဖြစ်ပါစေဒီနေ့မှာအရာအားလုံးကိုအတိတ်တစ်ဖန်ပြန်စားနိုင်တယ်။လူဘဝကိုအတိတ်တစ်ဖန်ပြန်စားလို့ရတယ်။မနေ့ကကြာဆုံးခဲ့တာကို
ဒီနေ့မှမေ့လိုက်ပါကြာရှုံးချင်းရဲ့သင်ကန်းစာနဲ့အတိတ်တဖန်ပြန်စာပါမနေ့ကအောင်မြင်ခဲ့ရင်လေဒီနေ့အတိတ်တဖန်ပြန်စာပြီးတော့အောင်မြင်မှုအပေါ်မှာစူးစမ်းမှုတွေထပ်လောင်းပြီးပိုတောက်ပြောင်တဲ့စိတ်ဓာတ်နဲ့ရှိကိုတို့ပါလူဘဝဆိုတာအတိတ်တဖန်ပြန်စာခြင်းတွေနဲ့မပြတ်လည်ပတ်နေတဲ့ဖြစ်စဉ်ဖြစ်တယ်အချိန်မရွေးမျောလင်းခြင်းအတိတ်တွေကောင်းခင်အတိတ်နဲ့အတိတ်တဖန်ပြန်စာနိုင်ပါတယ်တဲ့ဆရာမရဲ့စာလေးကဒီနေရာမှာပဲအဆုံးသတ်ထားပါတယ်။တခါလေပြန်စဉ်းစားကြည့်ဟုတ်ပါတယ်။ကျွန်တော်တို့ကကိုလုံးချင်တဲ့အရာတစ်ခုကိုခေါင်းနဲ့ရောက်လာတဲ့အခါမျိုးမှာဖြစ်ဖြစ်တခုခုပေါ့နော်။အဲ့လိုမျိုးဆိုလို့ရှိရင်ကိုယ်စိတ်ထဲမှာဒါကတော့နောက်ကျသွားပြီ။သူများတွေကတော့ရှိဘူးလို့ရောက်နေပြီ။ငါတော့နောက်ကျကျန်ခဲ့ပြီ။အဲ့လိုအတွေ့အကြုံတွေနဲ့ပဲကျွန်တော်တို့ကမကြိုးစားပဲနဲ့ရှောင်လွှဲတတ်ကြပါတယ်။တကယ်တမ်းဆိုလို့ရှိရင်ငါနောက်ကျနေပြီ။နှစ်ဆပိုတိုးပြီးတော့လုံးမယ်။သုံးစားပို့တိုးပြီးတော့လုပ်မယ်။သူတို့နဲ့ level တန်းတူဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်မျိုးကျွန်တော်တို့မွေးဖို့မိနေတတ်ကြပါတယ်။ဆိုတော့ဒီ video လေးကနေမိတ်ဆွေတို့အတွက်အကျိုးတစ်စုံတည်းရအတွေးမြင်တစ်ချို့ရကြနိုင်မယ်လို့မျှော်လင့်ပါတယ်။အားလုံးပဲပို့၍လာတော်မနဲ့ဖြန်များကိုပိုင်ဆိုင်နိုင်ကြပါစေ။